Hello မင်္ဂလာပါတကယ်ချင်းများအားလုံးရှင်ဒီနေ့လောက်ပြမှာတော့ထမနဲ့ထိုးနီပေါ့နော်လွယ်လွယ်ကူကူထိုးလို့ရအောင်ပေါ့နော်ဒီကတော့အခုမာထိုးပြထားတဲ့မာထိုးတဲ့ထမနဲ့ပါရှင်နော်ဟိုတဘူရောရဲ့လာပြီးနေမှာဆိုလို့ရှိရင်ပေါ့နော်မြန်မာပြည်မှာဆိုလို့ရှိရင်ထမနဲ့ပွဲတော်လေးရှိရပေါ့နော်ဒီမှာဖုန်းကြီးစုံကတ်လို့လည်းရတယ်ဖျားတင်လို့ရတယ်ပေါ့နော်ထမနဲ့ကြိုင်ထိုးစားလို့ရတယ်ပေါ့နော်လိုအပ်တာကတော့ဒီတောင်ချင်းဆန်ပေါ့နော်။အခုသုံးထားတဲ့တစိတ်ကတော့ဒီတစိတ်ပါရှင်။နော်။နောက်ပြီးလို့ရှိရင်မြေပဲကလိုလဲကူဝယ်လို့ရပါတယ်။မြေပဲကတော့ဒီရပါနော်။မြေပဲကဒီတစိတ်ကိုသုံးထားပါတယ်။နော်။ဒီကတော့ဒီတစိတ်ကိုသုံးထားပါတယ်နော်။ဥစားအုံးသီးကြော်ပါ frozen section မှာရှိပါတယ်။နော်။ဒီမှာအုံးသီးကိုကတော့အခုကြော်ထားပါတယ်နော်။အုံးသီးကြော်ဒီအထုပ်ရဲ့တဝက်လောက်ပဲလိုအပ်ပါတယ်နော်ဒီကတော့နို့စီပူ3လုံးပေါ့နော်နောက်ပြီးတော့နှမ်းလေးကိုနှမ်းအမဲကဒီစံချိန်ခွက်နဲ့တစ်ခွက်နှမ်းအဖြူကတစ်ခွက်ပြောတာ sorry နှမ်းအဖြူကစံချိန်ခွက်နဲ့တစ်ခွက်လိုအပ်ပါတယ်နှမ်းအမဲကတော့တစ်ဝက်ပေါ့နော်အဲ့ဒါရောပြီးတော့နည်းနည်းလေးပြန်လှော်ထားပါတယ်နော်နောက်ပြီးလို့ရှိလို့ရှိရင်ချင်းကတော့လောက်လိုအပ်ပါတယ်တကယ်လို့ချင်းမကြိုက်ဘူးဆိုလို့ရှိရင်ချင်းနဲမယ်ဆိုလို့ရှိရင်လည်းချင်းကိုနည်းနည်းလေးထည့်ချင်တယ်ဆိုလို့ရှိရင်လည်းရပါတယ်နော်ဒါကတော့ချင်းမှာတုံးထားတဲ့အရွယ်အစားပေါ့နော်အဲ့ဒါလေးကိုပပလေးလှီးပြီးတော့ဒီလိုမျိုးလေးလှီးထားပါမယ်နော်ဒီလိုမျိုးအနေထားပေါ့နော်လှီးထားပါမယ်နောက်ပြီးတော့စားလေးကတစုံလိုအပ်ပါတယ်မှာတော့အုံလို့နည်းနည်းထည့်ထားပါတယ်နောက်ပြီးလို့ရှိရင်တကြားလိုအပ်ပါတယ်နော်တကြားတော့ထမင်းစားစွန်းနဲ့2စွန်းစားလောက်လိုအပ်ပါတယ်နော်ကဲအခုတက်မှာထမင်းကိုစံချိန်ခွက်နဲ့3ခွက်ပေါ့နော်ဒီစံချိန်ခွက်နဲ့ရိုးရိုးပဲချက်လို့ရတယ်နော်ဟိုထမင်းစံချိန်ခွက်3ခွက်ကိုတော့မှပူနေတဲ့အချိန်မှာပဲဒီဆက်နဲ့တက်မှာဒီဆက်နဲ့ထည့်ပြီးတော့မှတော့မှွေလိုက်ပါနော်မမှွေနိုင်တဲ့အတွက်ကြောင့်မို့တကယ်လို့ဆက်မရှိဘူးဆိုလို့ရှိရင်လည်းလက်နဲ့မှွေလို့ရပါတယ်နော်ငါတော့အခုဆက်နဲ့မှွေပြပါနော်နောက်ပြီးလို့ရှိရင်ဒီလိုမျိုးဟိုပေါင်မုတ်လုပ်တဲ့ပေါင်မုတ်နေတဲ့ဟိုစာကိုသုံးပါတယ်နော်ဒီလိုအကောက်ကလေးပေါ့နော်ဒီလိုမျိုးမှွေနေတဲ့အချိန်မှာနော်ဟိုအုံလို့လေးထည့်မယ်နော်အုံလို့လေးထည့်ပြီးမှွေပါမယ်နော်နောက်ပြီးလို့ရှိရင်ဒီကောင်းချင်းဆန်ထဲမှာစားထည့်ပါမယ်နော်ပြီးရင်တော့တကြား2စွန်းထည့်ပါမယ်တကြားတော့ဒီထမင်းစားစွန်းနဲ့2စွန်းပေါ့နော်ဒီလိုနည်းနည်းလေးအထဲထဲကိုကောင်းချင်းကနေတဲ့အတွက်ကြောင့်မလို့နည်းနည်းအထဲထဲကိုမှွေပေးရပါတယ်နော်ဒီလိုအနေထားမျိုးရလို့ရှိရင်ရပါပြီနော်ပိတ်လိုက်ပါနော်ရပြီနော်ဒီလိုအနေထားမျိုးဆိုလို့ရှိရင်နော်အဲဆိုလို့ရှိရင်စီယိုတည်ပါမယ်နော်စီကတော့မှအခုခိုးစားသုံးထားတာပေါ့နော်4 ounce လောက်ပေါ့နော်4 ounce ဆိုလို့ရှိရင်ဒီစံချိန်ခွက်နဲ့ဘယ်လောက်ရှိမလဲဆိုတော့တဝက်တာလောက်ရှိတယ်ပေါ့နော်စီပူလာလို့ရှိရင်ဂျင်းရင်ထည့်မယ်နော်ဒီမျိုးအနေထားရရင်ရပါတယ်နော်ချင်းအနေထားဆိုလို့ရှိရင်ကောင်းချင်းထည့်ပါမယ်နော်ပြီးလို့ရှိရင်မြေပဲလေးအရင်ထည့်မယ်နော်မြေပဲကတော့ဒီစံချိန်ခွက်နဲ့တစ်ခွက်နဲ့နည်းနည်းထည့်ထားပါတယ်နော်စံနိုးစီကို3လုံးပါမြေပဲထည့်ပြီးရင်အုံသီးထည့်ပါမယ်နော်အုံသီးကိုတစ်ဝက်အရင်ထည့်မယ်နော်ကျန်တာအားလုံးထည့်လိုက်ပါနော်မီးရောအလဲလက်လောက်ပဲထားပါနော်မီးအရင်မပြင်းနဲ့နော်အဲ့လိုအချိန်မှာဆိုရင်ဒါကိုတော့3ကလောက်ခွဲထည့်ပါနော်3-4ကလောက်ခွဲထည့်ဟိုဆိုနှမ်းတွေအကုန်လုံးနှမ်းဆက်သွားမွေရတက်တာပါနော်
နော်ဒီလိုလေးနှမ်းအကုန်ထည့်လိုက်ပါမယ်နော်ကဲအခုဆိုလို့ရှိရင်ထမင်းလေးရပါပြီနော်မှာပါထမင်းလေးပါနော်ကြော့စီပိုင်နဲ့ထမင်းနဲ့ရေလည်းမရှိဘူးနော်ထမင်းအိုးနဲ့ချက်လိုက်တဲ့အတွက်ကြောင့်နော်ထမင်းအိုးချက်နေကပဲစံ3လုံးဆိုလို့ရှိရင်လည်းရေက3ဖက်နေရမှာပဲထည့်ပဲချက်ပါနော်ဟုတ်ပျော့ကြီးချက်စရာမလိုပါဘူးနော်အဲ့လိုရှိမှာတော့ထမင်းနဲ့ကိုအကျော်နဲ့လည်းစားကြတယ်ပေါ့နော်ဒီတိုင်းနဲ့စားကြတယ်ပေါ့နော်ဒီမှာပါရှင်ထမင်းနဲ့ကြိုက်တဲ့သူများအတွက်ထမင်းနဲ့အိမ်မှာထိုးစားလို့ရတာပါတယ်နော်ထမင်းနဲ့ပါအုံသီးနှမ်းချင်းနဲ့တဲ့မှာမြေပဲနဲ့နှမ်းနဲ့နော်ကိုယ်မှာကိုလှုပ်စားလို့ရပါတယ်နော် thank you ပါကျေးဇူးအများကြီးတင်ပါတယ်အားလုံးတကယ်ချင်းများအားလုံးစိတ်ချမ်းသာရင်ကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်